ထိုင်းနိုင်ငံရောက်နေတဲ့မင်းအောင်လှိုင်ကိုနိုင်ငံတကာအတိုင်းဝိုင်းကအမေရိကန်ကနေဥဆောင်ပြီးတော့ဖမ်းပေးဖို့အထိဝိုင်းဝန်းပြီးတော့လှုပ်ဆောင်နေကြတဲ့အပေါ်မှာတော်တော်လေးကိုဒါပွဲဖြစ်နေတယ်ပေါ့နော်ဆိုတော့မင်းအောင်လှိုင်လို့ပြောလိုက်လို့ရှိရင်မြန်မာနိုင်ငံရဲ့ထိပ်တန်းခေါင်းဆောင်ကြီးလို့ပြေးမြင်အောင်မယ်နော်သမရကြီးလို့ပြေးမြင်အောင်မလားဘလို့ပြေးမြင်အောင်မလဲရတယ်နော်ဒါပေမဲ့ဒီကောင်ဟာအင်မတန်မှဒါထူးချွန်ပြီးတော့ပြောင်းမြောက်လာတဲ့ခေါင်းဆောင်ကြီးဖြစ်တယ်။ဘာကြောင့်လဲဆိုတော့ထိုင်းနိုင်ငံကိုမသွားခင်မှာဗျာဒေါန်ဆန်းစုကြည်ကိုချပြလိုက်တယ်။ငွေကလေးကမှအာဆီယံကဒေါန်ဆန်းစုကြည်တရှင်ကြောင်းချပြပါဒေါန်ဆန်းစုကြည်ကိုလှုပ်ပေးပါအဆရှိဖြစ်အဲ့လိုနော်လှုပ်ပေးမှနော်ချပြမှသာလဲတို့အနေနဲ့ဒီမြောင်းလိုင်တို့ကိုလည်းအာဆီယံမှာပါဝင်ဖို့အတွက်နော်အာဆီယံနိုင်ငံတွေနဲ့ပူးပေါင်းဖို့အတွက်နော်သူတို့စဉ်းစားပြီးမဲ့လှုပ်ဆောင်မယ်ဆိုတဲ့အနေအထားမျိုးမှာမြောင်းလိုင်ကလက်ကွက်သုံးလိုက်တာပေါ့နော်ဒေါန်ဆန်းစုကြည်ကိုချပြပြီးတော့ထိုင်းနိုင်ငံကိုသွားလိုက်တာမှာဘာဖြစ်လဲမြစ်တပန်းလှသွားတယ်နော်ဆိုတော့တော်လေးကိုအုံနောက်ပြေးတယ်နော်ဘယ်လိုပြမလဲအုံနောက်ရှိတယ်ပေါ့နော်ကျွန်တော်တို့ဟာကျွန်တော်တို့သိပ္ပံပညာရှင်တွေစမ်းစစ်ချက်အရပေါ့လေအရက်ပူတဲ့သူတွေကပုံမပြီးတော့အုံနောက်ကျွန်တော်တို့ဒီအုံနောက်ပြေးတယ်ဆိုရဲနော်အာနာရှင်ဆန်းအုံနောက်ပြေးတယ်ဆိုရဲအနေထားမျိုးသိရကြအောင်ဒါကျွန်တော်တို့ထုတ်ပြန်ချက်မှာဖော်ပြထားတယ်ပေါ့နော်ဟစ်တလာလည်းအဲ့ဒီတိုင်းမှာပဲဆိုတော့အခုချိန်မှာတော့မင်းအောင်လှိုင်ကထိုင်းနိုင်ငံမှာရောက်ရှိနေပြီးတော့เนาะမြန်မာလူကြီးနဲ့ဗျာသိရမလား conference ကြီးမှာဒါမိန်းခွန်းတွေပြောနေတာတကဘာလုံးကတွေးကြမှာပါဟာလား Reuters သတင်းဌာနကလည်းဖော်ပြထားတာကိုတွေ့ရတယ်ဒီလိုချိန်မှာပဲမင်းအောင်လှိုင်ကိုเนาะကျွန်တော်တို့ဖန်ဆီးဖို့အတွက်လည်းပြပြတသားကိုလှုပ်ဆောင်တဲ့အနေအထားမျိုးတွေကိုလည်းကျွန်တော်အနေနဲ့တွေ့ရတာလည်းဖြစ်ပါတယ်